ရှမ်းပြည်နယ်ရှိမြို့နယ်တွေမှာဩဂတ်လပထမအပတ်တွင်မုံများတဲ့အတွက်မြို့နယ်အချို့မှာရေကြီးနေမြုပ်နေပြီးတောင်ကြီးမြို့တချီလေးမြို့ရဆောင်မြို့ကျိုင်းတုံမြို့ရှိချောင်းတို့တွင်ရေကြီးလျက်ရှိကြောင်းစုံစမ်းသိရပါတယ်။ဩဂတ်5ရက်မှစတင်ကရွာသွန်းတဲ့မိုးကြောင့်ရှမ်းပြည်နယ်ရှိမြို့နယ်တော်များများမှာရေကြီးလျက်ရှိကြောင်းသိရပါတယ်။တောင်ကြီးမြို့မှာဩဂတ်6ရက်မှဩဂတ်10ရက်အထိမိုးရွာသွန်းမှုများပြားတဲ့အတွက်ဆိုင်အချို့ရေဝင်နေမြုပ်ခြင်း၊နေအိမ်အုတ်တိုင်းပြိုလဲခြင်းလမ်းဟူကြောင်းပျက်စီးခြင်းမြေထိန်းနေရန်အုတ်တိုင်းတွေပြိုလဲခြင်းတွေဖြစ်ပေါ်ခဲ့တယ်လို့သိရပါတယ်။ရှမ်းပြည်နယ်တောင်မရဲဆောင်မြို့နယ်တွေမှာဩဂတ်10ရက်မိုးသည်ထန်စွာရွာသွန်းခြင်းကြောင့်ရွက်ခွက်အတွင်ရေကြီးနေမြုပ်နေကြောင်းဒေသခံတွေထံမှသိရပါတယ်။ရဲဆောင်မြို့ဇော်ကြီးကွေးတွင်နေအိမ်များရေကြီးနေမြုပ်နေသည်ကိုဩဂတ်10ရက်ကမြင်တွေ့ခဲ့ရကြောင်းဒေသခံများကဆိုပါတယ်။ရဲဆောင်မြို့နယ်ဇော်ကြီးချောင်းရေရှမ်းတက်ခြင်းကြောင့်တံတားနှင့်လူနေအိမ်များရေကြီးနေမြုပ်ခြင်းဖြစ်ကြောင်းသိရပါတယ်။ရှမ်းပြည်နယ်အရှေ့ပိုင်းတချီလိမြို့တွင်ဩဂတ်10ရက်မိုးသည်ထန်စွာရွာသွန်းသည့်ဖြင့်မြို့တွင်ရေကြီးနေမြုပ်နေကြောင်းတချီလိဒေသခံများထံမှစုံစမ်းသိရပါတယ်။